ဖွေးဘက်ကိုအရန်ကြိုက်တာအဲ့တော့ဖွေးထားမျက်နှာဖုံးကြီးဆုံးမျက်နှာဖုံးကြီးဆုံးနေတယ်လို့ဖြစ်ပြီးလက်ပင်းနေရညို့နေတယ်အဲ့လိုပေါ့နော်အဲ့အခက်ခဲတွေငငယ်ရွယ်ရွယ်နဲ့ဟိုဘယ်နှစ်နှစ်ကနေစပြီးတော့ကြောင်းထွက်ပြီးအလုပ်လုပ်တာလဲဆိုတော့10နှစ်17နှစ်လောက်ကပထွေးရထောင်ကြပါလားပထွေးရထောင်5နှစ်ကြအဲ့တည်းကမေးလိုက်တာအဲ့ဒါဘာလဲဘာလို့လဲဆိုမေးလိုက်လို့ရှင်ကိုကဘာပြောမလဲဆိုပြီးနားထောင်နေတက်တဲ့လေးကြားလိုက်တယ်ခိုင်မုတ်ခေါ်ထားလေအိမ်မှာအဲအဲ့လိုမျိုးပေါ့အဲ့တော့လေချိန်ပြီးတော့ငိုခဲ့ရပါတို့ကြချင်ကိုချစ်တဲ့သူတွေကလည်းတမျိုးထင်သွားမှာလဲကိုကစိုးရိမ်နေလीเนาะဘာလို့လဲဆိုတော့ဟင်း तू ကအမျိုးတွေမကောင်းချောင်ပဲပြောနေတယ်လို့ထင်သွားမှာဆိုလို့တကယ်တော့အဲ့လိုလဲဆန္ဒမပါဘူးပေါ့เนาะဟိုဘလို့ခေါ်မလဲဆိုတော့ကိုရဲ့နာကျင်မှုကိုပြောပြခြင်းလို့ဟိုဘခုတူတာလေးလဲရစေခြင်းလို့ကိုကဒီသဘောနဲ့ပြောတာပါစင်္ဂလာပါအလုတ်တရာတော့အခုကတော့ပုံမှန်ပါပဲပုံမှန်ပဲဖြတ်တန်းနေရတော့မှာအထက်ဘွားကတော့လေပြောမှဆိုလို့ရှိရင်အချို့တွေကအပြစ်မှလည်းပြောကြတယ်ဟဲနင့်ကိုလေအားလုံးသိနေကြတယ်နာမည်ကြီးနေပြီတထေးဖြစ်နေပြီလားအဲ့လိုတွေပြောကြတကယ်တော့မဟုတ်သေးပတ်စံရနေပြီလားဝင်ငွေတွေကောင်းနေပြီလားအဲ့လိုထင်နေတာတကယ်တော့မဟုတ်သေးပါဘူးပုံမှန်ပဲကို့အလုတ်လေးနဲ့ကို့ဖြတ်တန်းနေတာပါပဲလို့အော်ထက်ကိုထက်တစ်ခါကျစဉ်းစားလာသူတို့ကကိုယ့်အဲ့လိုမေးလိုက်ရင်တစ်ခါရင်နဲ့တော့နည်းနည်းတော့အအောင်သွားပါဘောသိရမလားဟိုကိုယ်ထက်နောက်လူတွေတောင်မှတောင်တောင်အလုပ်တွေအများကြီးလုပ်နေရတာကြီးကိုတွေ့နေရတယ်လေနော်ကိုကတော့အခုပုံမှန်လေးပဲဖြတ်တန်းနေရဲဆိုတဲ့ခါကျတော့နည်းနည်းတော့လေစိတ်ထဲမှာတမျိုးတမျိုးတော့ဖြစ်ဖြစ်သွားတာပေါ့ထက်ဘွားကတစ်ခါကျရင်လေစဉ်းစားတယ်သူတို့ပြောလိုက်တဲ့စကားတွေနည်းနည်းရိုက်ခိုက်တဲ့စကားလေးတွေကြားလို့ရှင်အော်လို့ကန့်ကောင်းခြင်းတွေကဟိုကန့်ကောင်းခြင်းတွေနဲ့အခက်ခဲတယ်တခါကျရင်ငါကမခက်ခဲတော့ဘောနော်ဖြတ်တန်းတာလွယ်တော့မှလားလို့ထင်မိတယ်အခုချိန်ထိတောင်မှကန့်ကောင်းခြင်းနဲ့အခက်ခဲကကိုနဲ့မိတ်ဆွေမဟုတ်ဘူးအဲ့လိုဖြစ်နေတယ်အဲ့လားအော်ဟိုဟာမိတ်ဆွေဖြစ်နေတယ်ပြောတာမိတ်ဆွေမဟုတ်တော့ဖြစ်ကုန်ပြီကန့်ကောင်းခြင်းနဲ့ကန့်မကောင်းခြင်းနဲ့အခက်ခဲတွေကမိတ်ဆွေဖြစ်နေတာအဲအဲ့လိုပြောချင်တာမှားပါလို့ကံမကောင်းခြင်းနဲ့အခက်ခဲတွေကထဲရဲ့မိတ်ဆွေဖြစ်နေတယ်ဟိုကံကောင်းခြင်းဆိုတာထက်နဲ့မိတ်ဆွေမဟုတ်ဘူးဖြစ်နေတာပေါ့နော်ဝေးနေတယ်ပေါ့အဲအဲ့လိုဖြစ်နေတာအဲ့ဒါကိုလူတွေကမသိဘူးတခါလေးကျရင်အမလေးနာမည်ကြီးနေပြီနေပတ်စံချိနေမလားအဲအလုပ်တွေအရန်လုပ်နေရည်လားအဲ့လိုအထင်ကြီးနေတဲ့သူတွေလည်းရှိကြတယ်လို့အဲ့လားဆက်တက်လာတဲ့လူတချို့အခုတော့လေတယောက်တော့ရှိတယ်အဲတယောက်ကလည်းအခုခရီးလွန်နေတော့ပေါ့နော်ကုမ္ပဏီတစ်ခွားဆိုပြီးတော့အဲ့လိုမျိုးအလုပ်ငန်းလုပ်ဖို့တော့ရှိတယ်ပေါ့နော်ဒါပေမဲ့ဟိုမပြောဖြစ်ချသေးဘူးသူလည်းမအားသေးတော့ပေါ့နော်အဲ့လိုတော့ရှိတယ်နောက်တစ်ခုရှိတာကကျတော့ဟိုလက်ဆောင်တွေပေးတာတို့မမိုးတွေနိုင်ငံခြားကနေပြီးတော့လေထက်ကိုအရန်ချစ်လို့အဲနော်အဲစူးစားပေါ့နော်အားပေးနေတယ်ပေါ့နော်နိုင်ငံခြားကနေထီတော်မမတို့ကအားပေးနေတာပေါ့နော်ထက်ကိုချစ်လို့မမိုးတသိန်းအဲအဲ့လိုမျိုးလှမ်းပေးဘူးတယ်အဲ့တော့ထက်ကလည်းလေအဲ့ပတ်စံတသိန်းရတဲ့အချိန်မှာထက်ကဘာလေးလုတ်ပေးလိုက်လဲဆိုတော့ကိုကလူငယ်လေးနော်ဒီအချိန်မှာကိုကဟိုရှာနိုင်ဖွင့်နိုင်တဲ့အရွယ်လေးလဲရောက်ပြီးကိုဘွားကိုလည်းဖြတ်တန်းနိုင်ပြီဆိုတော့သူတို့အတွက်လည်းကုစုရအောင်အဖိုးကြီးဖွားကြီးကိုသူတို့လှူရင်သူတို့ကုစုရမယ်လေအဲ့တော့ကိုကလည်းသူတို့အတွက်ကုစုရအောင်လို့ကိုကလက်အတက်မသုံးပြဘူးစွန်းလေးတွေလောင်းပေးတယ်အဲ့လိုကောင်းတဲ့နေရာမှာအဲ့လိုလားလူချစ်လူခင်တော့များလာတယ်ဟုတ်တယ်ဟုတ်တယ်ဟိုးအရင်တော့လေကိုကိုလေဟိုပေါ့နော်ဟိုပြောမှဆိုရင်မိမချတယောက်အနေနဲ့ဟိုတိတ်မရောချင်တာကြီးလဲရှိတယ်ရှိကောင်းရှိနေတယ်တယောက်နှစ်ယောက်တွေ့ဘူးပါတယ်အဲ့လိုသူတွေကစားကိုကိုပို့ပြီးတော့ဟိုအလေးထားလာတယ်အဲ့လိုပေါ့နော်ဟိုနောက်ပြီးတော့ကိုရဲ့နေထိုင်မှုကလည်းဟို
ပုံမှန်တိုင်းသွားလာတော့သူတို့မသိဘူးအခုလိုဒီလိုစ조사တဲ့ပုံမှန်မူတည်ပြီးကိုဘွားအချောင်းလေးလည်းသူတို့သိလာတယ်လေဒီလိုမေးဒီလိုလေးအမေးဖြစ်လေးလည်းလုံရင်းနဲ့အဲ့ဒီခါကျတော့ကို့ပုံမှန်သူတို့နားလည်းပေးလာတာတော့မသိဘူးအဲ့လိုဟိုအရင်အရန်ကြီးနှစ်နှစ်ခါခါမရှိတဲ့လူတောင်မှကို့ပုံနှစ်နှစ်ခါခါရှိလာတယ်အဲ့လိုကို့ကိုချစ်ကြတယ်အော်အော်အင်တာဗျူးတစ်ခုမှာတော့ဟုတ်တယ်မိတ်ကပ်ကလေအပေါ်ရင်မဲလိမ့်ထားတာကိုကလေကို့အသားရောင်နဲ့လိုက်တဲ့အရာမလိမ့်တတ်ဘူးလေအဖွေဘက်ကိုအရန်ကြိုက်တာအဲ့တော့ဖွေးထားမျက်နှာဖုံးကြီးဆိုမျက်နှာဖုံးကြီးဆိုနေတယ်လို့ဖြစ်ပြီးလဲပင်းနေရညိုနေတယ်အဲ့လိုပေါ့နော်ဟိုအားလုံးကပြောချတာပြာနေတာလားအဲ့လိုမျိုးကောမန့်အောက်မှာလဲဝင်ရေးချတယ်ထက်ကလေမိတ်ကပ်ပညာကိုတက်ချင်ခဲ့တယ်ပေါ့နော်အခုမှတက်ချင်ခဲ့တာတက်ချင်တာငငယ်တော့ကတော့ဟိုအသက်20ဝန်းကျင်လောက်ထိကထက်ကမိုးကုတ်မှာဟိုဖြတ်တန်းနေရတာဆိုတော့အဲ့ချိန်တော့ကလည်းထမင်းစားဖို့ဟိုနော်ဟိုအိမ်ရဲ့မိသားစုတာဝန်တွေထမ်းဆောင်နေရတဲ့အချိန်ဟိုပြောမယ်ဆိုလို့ရှိရင်ထမင်းတော့ငတ်ခဲ့ဘူးတယ်လीနော်ဟိုဘဝမှာအများကြီးအခက်ခဲတွေငငယ်ရွယ်ရွယ်နဲ့ဟိုဘယ်နှနစ်ကနေစပြီးတော့ကြောင်းထွက်ပြီးအလုပ်လုပ်တာလဲဆိုတော့10နှစ်17နှစ်လောက်ကပထွေးရထောင်ကြပါလားပထွေးရထောင်5နှစ်ကြပါတယ်ကြပါကြအမှုနဲ့ပဲဒီလိုမျိုးတယောက်နဲ့တယောက်ပေါ့နော်ဟိုစိတ်ဆိုးပြီးတော့မှရန်ဖြစ်ရင်နဲ့အဲ့လိုထောင်ကြပါတာ5နှစ်မှာထက်က90နှစ်လောက်မှာပဲကြောင်းထွက်ပြီးတော့မှ17နှစ်12နှစ်ဆပြီးတော့မှထမင်းစားဖို့အရေးတို့အရေးဆိုပြီးတော့ရှာခဲ့ရတယ်စင်းရဲသွားတယ်လေအမေတော့ပတ်စံမရှိတော့အိမ်ငါးနဲ့နေရတယ်ခလေးလေးတွေကလည်းထက်ရအောင်မှငငယ်လေးတွေညီမနှစ်ယောက်ရှိတယ်ညီလေးတစ်ယောက်ရှိတယ်အာထက်က10နှစ်17နှစ်ဆိုတော့သူတို့တွေကတအားငငယ်လေးတွေပဲရှိသေးတယ်အဲ့လိုမျိုးသူတို့ကိုရှာကျွေးနေရတယ်အဲဘယ်အချိန်ထိမှထိဒဏ်ခံခဲ့ရလဲဆိုတော့18နှစ်ထိ18 19မှာပထွေးပြန်လွတ်လာခဲ့ပြီဒါပေမဲ့အဲပထွေးပြန်လွတ်လာတော့လဲ18 19တော့မဟုတ်ဘော15 16လောက်မှာပြန်လွတ်လာတယ် 18 19လောက်ထိပထွေးနဲ့နေလိုက်သေးတယ်3နှစ်ထိထောင်ကားလွတ်ပြီးတော့လीဒါပေမဲ့လုံးဝပထွေးနဲ့ရလဲအစင်မပြေပြန်ရောက်လာတော့လीအာနဲ့ထက်ကဟိုအဲ့ပြောချင်တာဒီလိုဆိုလို့ချင်တာမိတ်ကပ်ပညာကိုဘာကြောင့်မတက်ခဲ့တာလဲဆိုတော့ဘဝရဲ့အခက်ခဲတွေကိုအများကြီးရင်ဆိုင်နေရတဲ့အချိန်မှာငငယ်တော့ကဒီမိတ်ကပ်ဆရာဆိုတာလဲရန်ကုန်မှာပဲအများဆုံးရှိတာလीမိုးကုတ်မှာဆိုတာတောင်တောင်ကိုလားလဲအမြင်မကျဘူးကိုပေါင်းတင်းနေတာလဲယောက်ျားဆစ်ဆစ်မိန်းမဆစ်ဆစ်အဲ့လိုမျိုးတငယ်ချင်းတွေပဲရှိတာဆိုတော့မသိဘူးလीเนาะအဲ့ဒီခါကျတော့18 19ချီကလည်းမသိခဲ့ဘူးအဲ့နဲ့19 20လောက်ရောက်တော့ရန်ကုန်ကိုအမျိုးတွေကခေါ်လာခဲ့တယ်လीအကိုဝင်းခွဲတွေကခေါ်လာတဲ့အချိန်ကြပြန်တော့လေ၄၅နှစ်ကအိမ်ထဲမှာပဲအိမ်တွင်းပုံအိမ်ထဲမှာပဲကြမ်းတိုက်ဥပ္ပရှောအေးပေါ့နော်သူတို့အိမ်ကဝေရဝဆာတွေအကုန်လုံးလှုပ်ပေးရတာအားအားလေးတွေပြောရတဲ့အထက်မှာတစ်ဆက်သေးတော့ပါသွားမယ်သိလားရောက်လာတော့ဆိုရင်ကိုကတော့လေဟိုတတင်းဟိုမှမှလည်းပြောခဲ့ပူပါတယ်အမျိုးတစ်စီရောက်လာတော့ကိုကကောင်းကောင်းမွန်မွန်နေရတော့မယ်ကို့ဘွားရတော့အမျိုးတွေကပတ်စံရှိတော့အဲ့လိုထင်ထားခဲ့တာမဟုတ်ဘူးအရာရာအားလုံးကတခြားစီပဲ။နောက်တထေးတွေသူတို့ကြောက်ရောင်းဝယ်လုပ်တယ်။သူတို့ကလည်းကြောက်ရောင်းဝယ်လုပ်တာလေ။အဲ့တဲ့ဒီလာတယ်။ကိုကအများကြီးပဲကို့အကိုတွေဘက်ကနေပြီးအဲ့တဲ့ဒီလာပြီးဆိုလဲဟိုကော်ဖီဆိုလဲကော်ဖီဖြော်တိုက်ပြပြတလဲပေါ့။ကို့ဧည့်သည်လိုပဲကို့အကိုတွေပတ်စံရှိရင်ကိုဂုံရှိတယ်။အဆဆအရာရာကိုလုပ်။အဲ့တဲ့ဒီကမေးလိုက်တာအဲ့ဒါဘာလဲ။ဘသူလဲဆိုမေးလိုက်လို့ရှင်။ကိုကဘာပြောမလဲဆိုပြီးနားထောင်နေတယ်။တက်တဲ့လေးကြားလိုက်တယ်။ခိုင်မုတ်ခေါ်ထားလေအိမ်မှာ။အဲ့အဲ့လိုမျိုးပေါ့။အဲ့တော့လေချိတ်ပြီးတော့ငိုခဲ့ရပူလေသူတို့တော့မသိစေချင်ကိုကတော့ကိုဝင်းခွဲတွေဆိုတော့အမျိုးဆိုတဲ့ဂုံလေးကိုရှိစေချင်တာလေကိုကလည်းကိုခလေးဆိုတော့အားငယ်တာပေါ့နော်ပြောမယ်ဆိုလို့ရှိရင်ငငယ်လေးကတည်းကဘဝဟိုမေတ္တာတရားခေါင်းမာခဲ့တော့အမျိုးတွေလက်ထက်မှာကိုကိုမေတ္တာပေးမလားဆိုသိသွားခဲ့ပြီအဲ့မှာတစ်ချက်ကလေးကအဲ့လိုမျိုးပေါ့ရုပ်ရှင်ဇာတ်ကားတွေထဲမှာတစ်ခါလေးကျန်ဒရိုက်တာတွေရုပ်ရှင်ဇာတ်ကားကြည့်နေနေအဲ့လိုမျိုးတခါကြာရုံနေတေးသေးလေးမှတက်ကြည့်နေအန်တီတွေကဘေးကနေပြဟာဟာအလကား over tin လုတ်ပြီးတော့ဟိုရိုက်ထားတာဘဝဆက်ချောင်းနေကျန်တဲ့ကားတွေကိုရိုက်ထားတယ်တကယ်တော့မဟုတ်ဘူးเนาะဒရိုက်တာတွေဝိထုရေးဆရာတွေကတကယ်ကိုအပြင်မှာလက်တွေ့တကယ်ရှိတဲ့ဟာတွေကိုတကယ်ကိုရိုက်ပြထားတာပါလို့ထက်သိလိုက်ရတယ်အဲ့ဒါကိုယ်တွေ့လေကိုယ်ခံစားချက်ပေါ့အဲနောက်တစ်ခုကျတော့ဘလောက်ထိဟွာဖြစ်လဲဆိုတော့ထပ်ပြီးပတ်တိန်ကိုထပ်ပြီးဆိုအရန်ပျော်တယ်ချောင်းတာပဲရောင်းမယ်ဆိုဒါပေမဲ့ကို့ကိုခေါ်သွားတာကတော့သူတို့ကအပျော်ထွက်နဲ့ခေါ်သွားတာမဟုတ်လမ်းမှာသူတို့ပျော်ဖို့အတွက်ကိုကနှိပ်ပေးဖို့နင်းပေးဖို့အဲဟိုပေါ့နော်ခိုင်းရင်ကိုရောင်းတော့ဝယ်ပေးစလိတ်တော့ဝယ်ပေးဆိုကိုကတော့ဝယ်ပေးဖို့
အဲ့လိုတောက်တူပေရဖြစ်ခေါ်သွားပြင်မဲ့လဲကိုကကို့အမျိုးတွေနဲ့လိုက်ရတယ်ချောင်းတာရအောင်မဆိုပျော့တာပေါ့နော်အဲ့လိုလိုက်သွားခဲ့ပူတယ်အဲ့လိုလမ်းနေဘာဒီမှာပေါ့နော်ထမင်းနေဘိုက်တွေအရန်စားတယ်ဆိုင်အကြီးတွေမှာဝင်ဆိုင်ကို့မှာအရန်ပျော့တာဟဲဟဲဆိုင်ကြီးမှာဟင်းကောင်းနေစားရအောင်မဲအဲ့လိုငငယ်လေးကလေးကကိုကဟိုထမင်းနေငတ်ဟိုအစားတောက်လဲအရန်ဟိုအကောင်စားခြင်းခဲ့တာဟိုပြောမဲ့ဆိုလို့ရှိရင်ကိုအကိုရင်းနဲ့ကြတော့ကိုစားရမယ်လို့ကိုထင်ထားပါတော့ဒါပေမဲ့အဲ့အကိုဝင်ခွေးကလည်းထက်တွလို့ပဲဒါပေမဲ့အခုတော့မရှိတော့ပါဘူးသူ့မကောင်းချောင်းပြောတာတော့မဟုတ်ပါဘူးနော်ဟိုထက်လေးဟိုအကိုရင်းအမျိုးရင်းမကောင်းချောင်းပြောတာမဟုတ်ပါဘူးလို့ဒီကနေ့သိတယ်ကိုရဲ့ဟိုလူတွေအားလုံးပညာရစေချင်တယ်လူတိုင်းဘဝမှာနာကျင်မှုလေးတွေရှိတယ်ဘလို့ဖြတ်တန်းရတယ်ဟိုမိတ်ကပ်ဆရာဖြစ်ချင်တာတော့ဖြစ်ခွင့်မရခဲ့ဘူးဆိုတာလေးကိုပြောရင်းနဲ့တစ်ဆက်တည်းမလို့ထက်ရဲ့နာကျင်မှုကိုပြောပြတာပါလို့ဟိုဟိုတော်ကြာကြာရင်ကို့ကိုချစ်တဲ့သူတွေကလည်းတမျိုးထင်သွားမှာလဲကိုကစိုးရိမ်နေလीเนาะဘာလို့လဲဆိုတော့ဟင်း तू ကအမျိုးတွေမကောင်းချောင်ပဲပြောနေတယ်လို့ထင်သွားမှာဆိုလို့တကယ်တော့အဲ့လိုလဲဆန္ဒမပါဘူးပေါ့နော်ဟိုဘလို့ခေါ်မလဲဆိုတော့ကိုရဲ့နာကျင်မှုကိုပြောပြခြင်းလို့ဟိုဘခုတူတာလေးလဲရစေခြင်းလို့ကိုကဒီသဘောနဲ့ပြောတာပါလို့အဲ့လိုပြောအဲ့ဒါပေါ့နော်လမ်းရောက်တော့အဲ့လိုဆိုင်ကြီးတဲ့ဝင်သွားလိုက်တဲ့အခါကျတော့ထမင်းစားတဲ့အချိန်မှာမှမဲ့ရရအဲ့ဒါလေထက်ကဘာကိုသွားတိလိုက်လဲဆိုတော့ရုပ်ရှင်တွေကစက်ကားတွေကိုသွားတိလိုက်တာအရန်ကျန်းတဲ့နဲ့ပွားစက်ကားတွေရိုက်ထိုင်ထက်ငိုတယ်လေငိုတင့်တယ်ဘာကြောင့်လဲဆိုတော့ဒရိုက်တာတွေဝတ္ထုရေးဆရာတွေကတကယ်ရှိလို့ရိုက်ထားတာတကယ်ရက်ဆက်တတ်တယ်ဟိုတခါလေကြားလို့ရှိရင်ဟိုရက်ဆက်မှုဆိုတာသူတို့ဘက်ကတော့ဒါရက်ဆက်တာမဟုတ်ဘူးလို့ထင်ကောင်းထင်လိမ့်မယ်လုံလိုက်တဲ့သူအဖိုးကတော့ဒါပေမဲ့ရင်ထဲမှာခံစားလိုက်ရတဲ့အဖိုးကတော့တကယ်ရက်ဆက်တယ်လို့ပဲသမားမှာပေါ့နော်အေးအဲ့လိုမျိုးလေးရှိခဲ့ဘယ်လိုလဲဆိုတော့ထမင်းဆိုင်စားရတယ်စက်သားဟင်းဆိုလဲကိုကမမရဲသူတို့မမပါဘူးအဲသူ့ကောင်လေးနဲ့သူ့တငယ်ချင်းနဲ့သူနဲ့စက်သားဟင်းတယောက်တပွဲမှာလိုက်တယ်အဲထက်ကတော့ထက်အတွက်မမအောင်ဆိုတော့တိပီးသားလေသူတို့ထက်ကနေမျှထည့်ပေးမယ်လို့ပဲထက်ကညှော်နေတာပေါ့အဲနောက်တော့ဘယ်ဟုတ်မလဲသူ့ကောင်လေးကထက်ကိုစက်သားတုံးအဲ့လိုလှမ်းထည့်ပေးလိုက်တယ်ထက်ကစားနေတာစားနေတော့ရှိသေးတယ်အကိုဝင်းခွဲကိုတိုင်ကိုကသူစားထားတဲ့အယိုးကိုပဲပြန်ထည့်ပြီးအသားတွေကိုပြန်ယူချလိုက်တယ်။စားပြီးသားနော်စားပြီးပြီအယိုးနဲ့ဟိုဟာတွေပဲကြံ့တော့တဲ့ဟာကိုထက်ောက်ထည့်ပြီးတော့မှကောင်လေးထည့်ပေးလိုက်တယ်ဒီဘက်ကသူ့ကောင်လေးထည့်ပေးလိုက်တယ်တငယ်ချင်းပေါ့ထည့်ပေးလိုက်တဲ့ဟာကိုပြန်ယူပြီးတော့မှထည့်လိုက်ကိုအကိုဝင်းခွဲကိုနိုင်ကတော့အဲ့လိုမျိုးကိုဟွာဖြစ်ပါလားအဲ့အမျိုးမတော်ဘူးဆိုတဲ့ပြောခဲ့တဲ့အရာလေးတွေအဲ့အရာလေးတွေစိတ်ထဲမှာတော့တော်တော်တော့မကောင်းခဲ့ဘူးဒါပေမဲ့လည်းထက်ပြောသလိုပဲပေါ့နော်အရာရာကျေစွတ်တင်ထိုက်တဲ့ပြောမယ်ဆိုလို့ရှိရင်ကျေးဇူးတင်ထိုက်တဲ့လူတွေမှာပါလားဆိုတော့လေရန်သူကိုနာကျင်တဲ့သူအားလုံးကလည်းကျေးဇူးရှင်ဖြစ်တယ်တကယ်တမ်းစဉ်းစားကြည့်မယ်ဆိုရင်လည်းဘလောက်ပဲသူ့ကိုဘလို့ပဲကိုယ်ကြွေးကြွေးကိုကထမင်းငတ်ခဲ့ပြီးတော့ဒီထမင်းကလည်းကိုယ့်ရဲ့ကျေးဇူးရှင်မှာပဲလို့တကယ်တော့လေထက်ကလေဟိုစိတ်ဆိုးလို့သူတို့ဟွာဖြစ်ပြီးပြောတာမဟုတ်ဘူးကိုထွေလေးတွေဟိုဘဝဆက်ချောင်းလေးတွေတကယ်ရှိတာဆိုတော့ထက်ကပြောပြခြင်းလို့ပြောပြတာပါလို့အဲ့လိုအရာနေမှာဆက်ပြောထပ်ပြောပြောချင်တယ်ပေါ့နော်20ကျော်လာခဲ့ပြီအသက်20ကျော်လာတဲ့အချိန်ထိဒီမိမရှာဘွားကိုလည်းမသိဘူးမိတ်ကပ်လောကကိုလည်းမမြင်ဘူးဟိုအိမ်မလေးအကိုတွေကိုလောက်ကင်ပေးပြီးအကိုတွေနားမှာနေနေရရင်ပျော်နေတာအကိုတွေပေးတဲ့မှုန်ဘူးပေါ့နော်900ပေးပေးတစ်ထောင်ပေးပေးအဲ့မှုန်ဘူးလေးနဲ့တစ်ခါကျအကိုတွေကလဆာပေးမယ်မပေးနဲ့အမေကိုပဲလမ်းပေးလိုက်အမေကိုပဲလမ်းပြီးတော့ဘလောက်ပေးချင်လဲလဆာဆိုတာကျွန်တော်ကြုံမဟုတ်ဘူးသိရမလားကိုကကိုကိုကိုအမြဲတမ်းကြွန်စိတ်မထအောင်ကျွန်တော်ကြွန်မဟုတ်ကျွန်တော်လာစားနဲ့မတက်မတ်နဲ့ပေးမဲ့ပတ်စံအမေကိုပဲလမ်းပေးသူတို့အဲ့လိုတော့အမေကိုတော့လှလန်းပို့ပေးတယ်အဲ့တော့တော့ထက်ဘွားမှာပတ်စံဆိုတာမမတ်ဘူးငယ်လဲငယ်တော့လေဟိုသိရမလားပျော်ရွှင်မှုရဲ့မေတ္တာတရားရဲ့ကိုအမေအစဉ်ပြေနေအဝေးမှာအစဉ်ပြေနေတော့ပြီအဲ့အဲ့လိုမျိုးဖြစ်ခဲ့ဘူးတဲ့အဲ့မှာအသက်ဘလောက်ဖြစ်သွားလဲဆိုတော့22နှစ်23နှစ်ဖြစ်သွားတဲ့အချိန်မှာအကိုရီကစီးပွားရေးကျသွားတဲ့အချိန်မှာအလက်ကောင်ကရေတန်းကုံပရီထောင်လိုက်တာအလက်အကူကထောင်လိုက်တဲ့အချိန်မှာရေတန်းနေထိုင်အောင်ခိုင်းမြန်ရောအဲ့ဒါလည်းဖြေတော့ဖြေခဲ့ပြီဒါပေမဲ့တဆက်တယ်လို့ပြောပြတာပေါ့နော်အဲ့ရနေရောင်းရင်းနဲ့ကြော်ပြဲပြောလိုက်တော့မယ်အဲ့ရနေရောင်းရင်းနဲ့ဖြေခဲ့ပြီဆိုတော့ဆက်မပြောတော့ပေါ့နော်ကြော်ပြဲပြောလိုက်တော့မယ်အဲ့ရနေရောင်းရင်းနဲ့မှ25 26ဖက်ရောက်သွားရောရောက်သွားတဲ့အချိန်မှာမိတ်ကပ်လောကနဲ့ကအမြင်ကဝေးခဲ့ပြီအသက်တရားပြောမယ်ဆိုရင်25ဆိုတာအချို့တွေကရန်ကုန်သူရန်ကုန်သားတွေကမိမရှာလေးတွေက18 23 14 15 16 19ဆိုတာနဲ့မိတ်ကပ်ပညာကိုတန်းတင်ကြပြီလေ။ចောင်းကနေပြီးတော့ထွက်လိုက်တာတို့အိမ်ကနေပြီးတော့မှအစ်စ်မပြေလို့ဆိုပြီးတော့အဲ့ရနေ20ကျော်မှအရန်အောင်မြင်တဲ့မိတ်ကပ်ဆရာတွေဖြစ်နေကြတယ်။အဲအဲ့လိုမျိုးကိုဘွားကကြတော့
พาเปียวกันกูหามาไม่ติดอูเพราะว่าอกုံลงญัสิหมองกวยจ้าเนี่ยลิไอ้คาจะรอเมคอัพปัญญาสร้า25ที่มาตัดๆแค่เว้ยเนี่ย25 26รอบมาบาหลุเลยสร้าล้นๆเสียกูปะสันลูจินาเว้ยติดรอไอ้คาจะรอบาหลุเลยสร้ากูก็แลมูกุกกะมูกุกจับปิมาแลหนีเดอย่างวันเนี่ยปะตัดไปแล้วอะမျိုးดิเนี่ยตะคาตะคาไล่ตวาปูเลยสร้าไอ้เนี่ยไล่ตวาได้ควนนี่เด้มาจ้องควนนี่สร้าจ้องเสียมาดิโตยอมแม่ทาล่ะญัสิแล้วเอาไปยินนี่อย่างแลป้องทาปอเนาะนอกปိုင်းนี่จ้างาควนหลอกเพกูหมัดทาไล่เดอ่ะเนี่ยนอกปိုင်းจ้าบริงก็นี่อะยินนี่เลดิเนเน่ปอเนาะทุบไปเดนอกงูตุ๊ญาหน้าก็แลงวยเนเน่ฉีไล่เดอตูเลดิเนี่ยฉีพี่อ้ายอ่ะนี่มาล็อกเก็ตตีเลดิไอ้ตอซุ2,000 3,000 หน่านเลดิเวยยินพี่รอยาวน่ะอ้ายอ่ะนี่ซะพี่รอมา9นิด6 5นิด6นิดไอ้หลุမျိုးเลจั่นลาแล้วอัตตะก็ตะพี่ๆเนี่ย30เบยยောက်ลาเอออ่ะအခုချိန်မှာကောက်မိတဲ့ခါကျတော့မိကပ်ပညာမတင်ချင်းမလားဆိုတင်ချင်းတယ်ဒါပေမဲ့ဘဝရဲ့ကြံတမ်းမှုတွေကိုအများကြီးဖြတ်တန်းခဲ့ရတယ်တကယ်လဲမိကပ်ပညာကိုတက်လက်တက်ချင်ရောအချိန်တွေနှောင်းနေတယ်လို့လည်းဖြစ်တယ်အခုလောလောဆယ်လက်တွဲဆိုလဲတက်ကနေပြန်မစချင်တော့0ကနေစတာ0ပေါင်းများစွာနဲ့တက်ပေါင်းများစွာနဲ့စခဲ့တဲ့ဘဝကလည်းအများကြီးဆိုတော့အဲ့ဒါနဲ့တက်ချင်ရနဲ့အခုအချိန်ဒီမလိမ့်တိတ်မလိမ့်တတ်သေးတာပေါ့နော်အဲ့လိုအဲ့လိုဟာပါပဲ